အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ comment data နေနဲ့တင်ဆက်ပေးခြင်းနဲ့လက်ဝဲပွဲကောင်းလေးတစ်ပွဲတော့ဆိုလင်းဦးနဲ့ဆိုလင်းဦးမြန်မာနဲ့ရှီနိုဟာရာဂျပန်တို့ရဲ့ဂျပန်မြန်မာချစ်ကြည်စင်ခေါ်ပွဲဖြစ်ပါတယ်အခုပထမချီစားပါပြီရှီနိုဟာရာကဂျပန်မှာရှဲအတ္တမရမြန်မာတော့ဖြစ်ကရတေးသမိုင်းများနော်ဂျူရှင်ကရတေးတို့ဆိုတော့ stand fight ချင်းမှာဆိုရင်အစပင်ဘက်ကလာတယ်ရှီနိုဟာရာစပင်ဘက်ကဆိုတော့မြန်မာလက်ဝဲသမားတွေနဲ့ဂျပန်မာရှယ်အားသမားတွေနဲ့နိုင်ရှာမယ်ဆိုရင်ဂျပန်မာရှယ်အားသမားတွေလည်းမြန်မာလက်ဝဲသမားတွေလိုပဲနော်ဟိုကမာကုံမြင့်နဲ့အသေးကောင်းနဲ့ဇွဲကောင်းနဲ့လုံကျော်ကိုရိုင်းနဲ့ဝန်ခံတယ်နော်သူထိုးပူတဲ့နိုင်ငံရာလက်ဝဲသမားတွေထဲမှာမြန်မာလက်ဝဲသမားတွေမျိုးအသေးကောင်းနဲ့လက်ဝဲသမားတွေကဂျပန်လက်ဝဲသမားတွေနော်ပညာပိုင်းဆိုင်ရာကြာတော့ stand 5ပိုင်းရှိမယ်ဆိုရင်လက်သီးကြာတော့ credit သမားတွေကမြန်မာလက်ဝဲသမားတွေလက်သီးပိုင်းကပို့ပြီးတော့ကောင်းတယ်ချစ်ကန်ချက်ကြာတော့မြန်မာလက်ဝဲသမားတွေချစ်ကန်ချက်တွေတူတက်ချက်တွေပို့ပြီးတော့ကောင်းတော့ဗောနော် locate တွေကောင်းတယ်ဆိုတော့အခုမြန်မာနဲ့ဂျပန်ဘယ်သူမှရှေ့အားပို့ကောင်းလဲဆိုတော့ကျွန်တော်တို့ဒီပွဲမှာတူတူကြည့်လိုက်အောင်ရှင်နိုဟာရာပိုရကိရကဲနော်ဆိုနေဦးရှင်နိုဟာရာကကစ်ဘောက်စင်သမားနဲ့တွေ့တယ်သူရဲ့နေစတန်တော့ဆပ်ပေါ်စတန်နဲ့စောင့်နေနော်ဆိုနေဦးကတော့သူ့ထုံးတဲ့တိုင်းပထမချိန်မှာဆိုရင်ပြမဲကိုဖိရပေးပြီးတော့တိတ်စောလင်းဖြစ်ဦးဒုတိယချီကစပြီးတော့ပြမဲကိုမနာတဲ့ဖိရပေးပြီးတော့ဆော့တော့အခုရှင်နိုဟာရာတော့ဆိုလင်းကိုပိုရကိရပဲကန်နေဆိုလင်း1 2 12လုံးနဲ့ထိုးတယ်ဆိုလင်းလုကကနေရှင်နိုဟာရာဟိုက်ကပြန်ကနေဆိုလင်းရဟန်ချော်သွားတယ်ဆိုလင်းကလူချင်းပူးတဲ့ချိန်မှာအပကတ်တွေအရန်ကောင်းတယ်နော်သူ့လက်တီတွေကစူးတယ်ပြီးရင်ရှင်နိုဟာရာစပင်ဘက်ကကနေဆိုလုံးပေါ်ရကိရပြန်ကနေရှင်နိုဟာရာ။အိုဟိုက်ကိရကနေထီးတယ်ဆိုလုံးကို။ဆိုလုံးဘော်ရီရှော့တွေထိုးတယ်1 2 12လုံး။1 2ထိုးတယ်ဟက်ဘက်တွေလာတယ်။အိုရှင်နိုဟာရာအပကတ်တွေဆိုလုံးကို။ပထမချီတော့ပြီးသွားပြီ။ပထမချီမှာတော့တယောက်နဲ့တယောက်အကဲဆန်တဲ့အနေထားမှာပဲရှိသေးတယ်နော်။ရှင်နိုဟာရာရဲ့ချစ်ကန်ချက်တွေကကရက်ဒစ်ကိတွေဆိုတော့သူလည်းကရက်ဒစ်ကိုကောင်းကောင်းကျွမ်းမဲ့ပုံပဲရှင်နိုဟာရာကဥတီစပင်နဘက်ကနော်လှရနော်ဆိုလင်းကလည်းပိုရီကိတွေပြကန်နေရှင်နိုဟာရာကိုစတန်ဖိုင်မှာဆိုရင်တော့ဂျပန်မာရှယ်အားနဲ့မြန်မာရဲ့မာရှယ်အားကမြန်မာဘက်ကနည်းနည်းတာမယ်လို့ကျွန်တော်ထင်တယ်နော်။ဒါပေမဲ့ ground fight မှာကျတော့မြန်မာကဂျပန်ကိုဘယ်လိုမှမရှင်းနိုင် ground fight ပိုင်းမှာဆိုဂျပန်ရဲ့ဂျူဒိုတို့ဂျူဂျူဆူတို့တော်လေးကောင်းတယ်။နပန်းတို့အခုဒုတိယချီစပြီးဆိုလင်းစပြီးတော့ဖိအားပေးပြီးဘော်ရီကိတေဘက်ကနေဆိုလင်းရှင်နိုဟာရာလည်းဘော်ရီကိတေဘက်ကနေဆိုလင်းကိုဟက်ကကနဆိုလင်းကိုထိရချက်တွေထောက်ရထိရဆိုလင်းကလိုကိတွေပြန်ကဲမိဆိုလင်းရဟန်ထူရထိရဆိုလင်းရဟန်နဲ့တချောက်ထူရပိုရီကိတွေကနဆိုလင်းရဟန်ထူရထိရအိုဟက်ပတ်တွေထိရရှင်နူဟာရောဆိုလင်းဟပ်ပတ်တွေဆိုလင်းထိုးတယ်ဘော်ရီကိတွေကနေ
ရှင်ဟာရပြန်ကဲတဲ့ဗိုလ်ကြီးတွေပဟန်းနေထိုးတယ်ဆုံးဒရက်ဆက်ဖိရပြီးတော့ဆုံးထိတယ်ရှင်ဟာရထိုးချက်တွေဆုံးကလည်းဗိုလ်ရှော့တွေပဲထိုးတယ်ရှင်ဟာရကိုထိလိုက်ပြီထိလိုက်ပြီโอ้1 2 12ทีเยบอริกิทีเย1 2ทีเยเฮ้ชินโนฮาเลมาเนาะทุนเนี่ยท้ายนี่ลูไม่เปาะอูมาเลยตรุโลเลยโอ้บอริกิเนี่ยกันเนี่ยชินโนฮาราโอ้ราฮันทูเรทีเยซูลุงเนี่ยอัปกัดเนี่ยทูเรโอ้อัปกัดเนี่ยทูเรทีเยโอ้1 2 12ทีเยชินโนฮาราเลย1 2 12ထူတက်ချီရတော့တော်တော်ကြည့်ကောင်းလိုက်နော်သူထိုးကိုထိုးတွေပဲဟတ်ပါလေလက်ထီးတယ်ဆိုလုံးကသူအတားတဲ့ခေါင်းနှက်ချက်တွေနဲ့အဓိကထိုင်ပြီးတော့တုံးနေတွေ့ရတယ်နော်ဟုတ်အေဖိုထီးတယ်ဘိုလ်ရှော့တွေထီးတယ်ဖရဟန်တွေထီးတယ်ဆွန်နုံထူးချက်တွေဆွန်နုံထူးချက်တွေချောအိုးကောင်တက်ချက်တွေထီးတယ်ရှင်နိုဟာရလက်တလုံးတော်လေးကောင်းတယ်နော်သူကြချီဆိုလုံတော့ကြောက်ဖိရပေးရတော့တက်လုံးမကြတော့ရှင်းလို့ဟာတာသူကြချီမှာတော့နှစ်ယောက်သားအပြန်ဆိုင်ပဲနော်သူထိုးချက်ကိုထီးကိုထိုးချက်သူထီးပဲပိုရီယိုသူနဲ့တိုက်သွားထီးတယ်ဟိုဟဲ့ကဲလှိုင်းနော်ဘော်ရီကစ်ကံလုံနဲ့ခေါင်းကံသွားတာနိစနေပိုင်တော်လေးကောင်းတော့တွေ့ရရှင်ဟောရဲအေဘော်ရီဝင်လာရတော့မထီလိုက်လို့အပကရေထီဆိုလုံဆိုလုံအပကရေရှင်ဟောရောက်ထီရအောင်ဟို1 2တွဲလုံးထီရပဲဆိုရဲဟိုထီဟက်ပါရီရလေရှင်ဟောရောက်ထီရနော်ဟိုဘော်ရီရှော့တွေလှတယ်ဆိုရဘော်ရီရှော့တွေဟိုတွင်းရှောင်းအနားယူပြီးနောက်ပိုင်းမှာမြန်မာယူရလက်ဝေးတမိုင်းတော့ပြိတအပိမှုအများဆုံးကိုချစ်မယ်ဆိုဆွလုံးဖြစ်ဆွလုံးဖြစ်ဖို့များရတော့မိတ်ဆွလုံးမျိုးဘယ်သူဖြစ်မလဲမသိဘူးကောမမချက်လို့ရှိပြခဲ့ကြပါဟိုလိုကစ်အပြိုင်ကန်ရတယ်မသိဘူးဝမ်မကာထဲရတိုင်းမှာလိုကစ်အပြိုင်ကန်ရတယ်တယောက်နဲ့တယောက်ဟိုရှင်နိုဟာရာလိုကစ်တွေကနေဆိုပေါ်ရှော့ရထိုးတဲ့ဆိုလုံထီးတဲ့ဆိုလုံထိုးချက်တွေရှင်းလို့ရအောင်ရှင်းလို့ရချက်တွေထောက်တယ်ဟိုရန်ချော်တော့လို့ဟေးထီးလိုက်မလွယ်ဘူးကျွန်တော်လိုကစ်တွေပြန်ကန်ရတယ်ဆိုလုံထိုးတဲ့ရှင်ဟာလည်းပိုရီကိတွေပဲကန်နော်1 2 12လုံးထိတယ်ရှင်ဟာလည်းတက်လုံးတော်လေးကောင်းတော့တွေ့ရတယ်ဆိုလုံးကိုဖို့အိုးလိုကိတွေကန်နေဒီချပန်လည်းတော်လေးကောင်းတယ်နော်ပိုရီတို့နဲ့တိုက်တယ်ဆိုလုံးအိုး1 2 12လုံးထိတယ်ဆိုလုံးထိုးချက်တွေအိုး1 2 12လုံးထိတယ်ကောင်းတဲ့ချက်တွေထိတယ်ပိုလီရှော့တွေထီးတယ်ရှင်နိုဟာရာနည်းနည်းတော့ကြာလာပြီနော်ရှင်နိုဟာရာဆိုလို့နင်းတယ်ဆိုလို့တော့ရှောင်းနင်းလာတယ်ဟိုထိုးတယ်ရှင်နိုဟာရာထိုးချက်ထီးတယ်ပိုလီရှော့တွေထိုးတယ်ဆိုလို့
ဟိုဘော်ဒီရှော့တွေထိုးတယ်ဆိုရင်တောင်းနေရောက်ဘော်ဒီတွေကိုအပြန်ထိုးရနော်နှစ်ယောက်သားအပါကတ်ထိုးတယ်ထိတယ်ဆိုပြီးဘော်ဒီရှော့တွေထိတယ်ဟိုရှင်တို့ဟာလည်းဘော်ဒီရှော့တွေပြန်ထိုးတယ်အလှတွေပေါ်ရတော့တကယ်အမြန်ဆန်ဆန်ပဲရှင်တို့ဟာလည်းတလုံးတော်တော်လေးကောင်းတော့တွေ့ရတယ်တကယ်ဖရူကစားသမားနှစ်ယောက်နော်ပရိတ်တော့ပြပြမှုပြောပါပြနော်ဘော်ရှော့ရထိုးတဲ့ဆိုရင်ညော့စလုံးကအရှုံးပေးရမှာတဲ့ထီသွားမှာကြောက်တဲ့လူတွေပဲနော်ဘော်ရှော့ရထိုးတဲ့ဆိုရင်ရိုက်ဟန်ထီးရဲ့ရှင်တို့ဟာတော့ပိုရီရီကနေဆိုလုံးဒရက်ဆက်ဖိရပေးနော်တက်တက်ချီတော့ပြီးသွားပါပြီနော်တက်တက်ချီမှာဆိုလုံးရဲ့ဘော်ဒီဘော်ဒီကိရက်ရှင်းတော့ဟာတော့တော်လေးအထိနာစေတာတွေ့ရဘော်ဒီရှော့တွေကအဲ့မရှင်းတော့ဟာလည်းရှင်းတော့ဟာလည်းတကယ်ပရော်ဖက်ရှင်နယ်ပြီးတတ်ရနော်တော့အနာမတောင်းသူ့နေရာမှာမွေချိုင်းကစားသမားဆိုရင်အခုချိန်ရောက်ဆိုရင်လဲနေလောက်ပြီနော်ဟို right hand ရထိတယ်အသေးကောင်းတယ်နော်ဒီဂျပန်နဲ့ရှင်နိုဟာရာနဲ့ဆွန်လင်းဦးကလည်းအသေးကောင်းတယ်အခုဇရိုရာချီရောက်ရှိလို့လာပါပြီဘယ်သူပို့ပြီးတော့အသေးကောင်းလဲဆိုကြည့်ရမယ်ပွဲပဲဟိုဒူနဲ့တိုက်တယ်ထိတယ်ထိတယ်ဟေးရှင်နိုဟာရာလဲရဟန်1 2တွဲလုံးထိတယ်ဟိုအပတ်ကလေးပြန်ထိုးတယ်ထိတာပဲဆိုကြီးလဲဟိုရဟန်နေလိုကေတယ်ကနေရှင်နိုဟာရာဆိုလုံးထိုးတယ်1 2 1 2 1 2ထိတယ်ဟေးโอ้วันดูชินโนฮาราเปลี่ยนทัวร์ทีเดสโอ้เหี่ยวตาอเปลี่ยนไซเนาะตุทุกูทูเวโอ้ชินโนฮาราเนทูเรอีจาอปากะเรทูเรโอ้ญี่ปุ่นเนี่ยไส้แตกก็ตลอดเลซ่าบ่กว่าเนาะตรงว่าไม่ชอบไม่ไปอยู่ญี่ปุ่นนี่แหละโอ้ที่เจ็ดดิทีเดโซลิงโอ้1 2 1 2 1 2ทีเดโซลิงทูเจ็ดดิแหละ1 2 2လုံးထိရဲ့အိုးအပြန်ဆိုင်မဲ့ဟိတော့တလုံးမကြတော့နော်ရှင်လုံးဟာတော့ကျွန်တော်3ထမ်းမြာ4ရှိမြောက်ထိရောက်ပြီချက်တွေထောက်ရထိရဲ့ပိုရီကိတဲ့ကနေထိရဲ့အဲ့ဒါလဲပါကရီထိုးတယ်ဆိုဤဘော်ရှော့ရီထိုးတယ်ဘော်ရီကိရကနေဆိုလင်းဟက်ပတ်ရီလာတယ်ဒူနဲ့တိုက်တယ်ဟက်ကိရကနေရှင်နိုဟာရာဟိုထိသွားထိသွားဒီကတော့ဆိုလင်းထိုးချက်ထိပြီးရှင်နိုဟာရာခွေးမှာလွင့်ထွက်သွားရယ်နော်တိုင်အမှတ်စင်ရေးပြီကျွန်တော်ဟာလည်းစက်ထိုးသေးတယ်နော်ဒါတော့အိုးဆိုဘော်ဒီရှော့တွေထိုးတယ်အိုးဘော်ဒီရှော့တွေထိုးတယ်ထိတယ်ထိတယ်ထိတယ်ဆိုလုံးထိုးချက်တွေဘော်ဒီလိုဒူးနဲ့တိုက်တယ်အိုး1 2 upper cut တွေထိုးတယ ပြင်းရပြီနော်ရှင်နိုဟာရာလေးဆိုလုံးအတင်းဖျက်ပေးပြီးထိုးနေပြီထိုးတယ်ရှင်နိုဟာရာလေးကောင်းနားလက်တည်ပြန်ထိုးရနော်
ဟိုဝန်တူတွဲလုံးဟာဒီဂျပန်ဒရုန်မာတယ်ဂျပန်နော်တ aya သူကြအချိန်မြောက်အမက်စင်ကြီးပြီနော်ရှင်တော်ဟာတော့တက်လုံးလဲတော်တော်လေးကြာနေပြီရှင်တော်ဟာတော်လေးမောနေတဲ့ပုံမှန်ရှိတယ်တဲ့သူကြအချိန်မြောက်အမှတ်စင်ကြီးပြီထိုးတဲ့အပကတ်လေးထိုးတဲ့ချီတဲ့လေးချီမြောက်တော့ပြေဆုံးသွားပါပြီနော်ရှင်တော်ဟာက3မိနစ်အနာတောင်းလို့ရရတာနဲ့ဘာလို့မတောင်းလဲမသိနော်စီကန်ချက်ကိုမတီးခဲ့တာလားဒါမှမဟုတ်တမင်တက်တက်ပဲမတောင်းမနေအောင်လို့အိုးထီတဲ့ထိုးချက်တွေကသူလုံးလည်းပေါ်ရည်ပဲအတိအကထားထိုးတာတွေ့ရနော်ရှင်တော်ဟာ။အိုးဟိုက်ကဲတာထိတယ်။ပေါ်ရည်ကံလို့လို့လဲနော်။အိုးအချာဒရော့ပြင်းနေနော်ရှင်တော်ဟာလွင့်ထွက်သွားတယ်။ခုနောက်ဆုံးခြေရောက်ရှိလို့လာပဲ၅ချိန်မြောက်။သူလုံးဆုံးလုံးပွဲစားနေစထိုးပြီးနော်ရှင်တော်ဟာအထီးကအိုးထိုးရည်အပြန်ဆိုင်ပဲအိုးထိုးရည်ကန်နေရှင်တော်ဟာလည်းပြန်ကန်နေအိုးပေါ်ရီရှော့ရည်ထိုးရည်အိုးပေါ်ရီရှော့ရည်ထိုးရည်ဆိုဤအိုးတိုက်တယ်ဒူးနဲ့တိုက်တယ်ထိတယ်ပေါ်ရီကိုတိုက်တာအိုးခေါင်းတိုက်တယ်ဒူးနဲ့တိုက်ထိတယ်အိုးပေါ်ရီရှော့ရည်ထိုးရည်ရှင်တော်ဟာတော်လေးကြာနေတွေ့ရတယ်နော်ပိုလ်ရှော့ထိုးတယ်ထိုးတယ်ပပီးတယ်ဦးပိုလ်ရှော့ထိုးတယ်သူနဲ့တိုက်တယ်ခေါင်းနဲ့တိုက်မှောက်သွားပါပြီရှင်တော်ဟာဒီခါတော့လုံးဝမှောက်သွားပြီနော်အမှတ်စဉ်၃ချိန်အရေခံထင်ရှုံးမယ်နော်အဲ၃ချိန်ဒီအမှတ်စင်ကြီးလိုက်ပြီဟောမရှုံးသေးဘူးနော်အမှတ်စင်၄ချိန်အရေကနေမှရှုံးလောင်းသေးတော့ဟိုအပကတ်လေးထိုးတယ်ထိတယ်ခေါင်းနဲ့တိုက်တယ်အိုးဒူးနဲ့တိုက်တယ်ဘော်ဒီရှော့ထိုးတယ်ဖိုင်ဟန်ဝန်တူတွဲလုံးအိုးဒီဂျပန်နဲ့တော့အသေးကောင်းတယ်နော်ခုဆိုလို့ရပွဲမြန်ဖြစ်ချင်နေပြီနော်ပွေရှော့တွေထိုးတယ်ခေါင်းတိုက်တွေဒူးနဲ့တိုက်တယ်ထိတယ်ဟိုဒူးနဲ့တိုက်တယ်ပကတ်ပကတ်တွေထိုးတယ်ဆိုဤပွေရှော့တွေထိုးတယ်အိုးတရောင်းနေကြတော့မှောက်သွားဒီကောင်မရတော့အမစင်တောင်ပြန်ထလာသေးတယ်နော်တော်တော်တဲ့ရတော့ကိုယ်နာမဲ့အမစင်၄ချိန်အချိန်ထိပြီးဆိုတော့ရှင်တို့ဟာရှုံးပြီပဲနော်တော့ဒီပွဲကဆိုယီနဲ့ဆိုယီကတော်တော်လေးထိုးယူလိုက်ရတယ်နော်ဒီဂျပန်ရှင်တို့ဟာတော့တော်တော်အသေးကောင်းတယ်ချီချူးဖို့ကောင်းတယ်လေးစားဖို့လည်းကောင်းတယ်နော်သူတို့ဂျပန်နဲ့စိတ်ကြကအဲ့ဒါဂျပန်နေကလက်ဝဲမှမဟုတ်ဘယ်ဘယ်ရပဲလို့လို့ရန်ရန်ဆွေးကောင်းတယ်သူတို့စီမှာအသက်80ကျော်အဖိုးကြီးကစအကုန်အလုပ်လုပ်တယ်နော်သူတို့လောက်ကနေနားခိုင်းလိုက်ဟိဆိုရင်သူတို့ကိုသူတို့တက်တေကြအများကြီးသူတို့လူလောကအတွက်ဟောပေါ့အတုံးမွန်တော့တဲ့လူပိုလို့လူတွေကတမတ်လိုက်တယ်လို့ထင်ပြီးတော့သူတို့ကိုသူတို့တက်တေကြတယ်ကျွန်တော်လည်းဂျပန်အဖိုးကြီးရောက်ဂျပန်အဖိုးကြီးရောက်ပေါ့နော်သူအဲ့လိုပဲကုမ္ပဏီလာပြီးခဲ့ဆိုရင်အထုပ်ဖိုးတွေ၄တဲ့လာတက်က80ကျော်ကျွန်တော်တို့ကမကြည့်ရလို့သူ့ထုပ်တွေသွားတိတ်ကုမ္ပဏီဆိုရင်သူကမကြိုက်သူကိုယ်တိုင်ပဲတဲ့တယ်သူကိုယ်တိုင်တဲ့နိုင်ဆိုတဲ့အနေအထားမျိုးဟိုပါပေါ့ခံယူချက်နဲ့သူကိုယ်တိုင်ပဲတဲ့တယ်အထ
ထုတ်လေဆိုလေအကြီးပဲတဲ့ကုမဆိုလည်းမရဘူးဒီဂျပန်နေသူစိတ်တွေကအလုံးလုံးခေးဆိုတဲ့အတိုင်းပဲခါယူဆန်တနေကုန်တောက်လျှောက်ဟိုခန်းကြောင်လို့အကျော်စစ်ဟိုချိုးတော့မျိုးတစ်ခါမှမရှိဘူးဂျပန်ဆိုလင်ကတော့အလဲထိုးနေအော်ဒိုင်မွေးရက်နဲ့အနံ့ရရှိသွားပါတယ်နော်ဒီပွဲလေးကိုနှစ်သက်ရဆိုရင်ကျွန်တော်ရဲ YouTube channel လေးကို subscribe လုပ်တော့ပေးကြပါ။ Sony TV တို့အားလုံးကျေးဇူးတင်ပါတယ်နော်။